ဘဝရရှိလာတာဒါနကောင်းမှုသီလကောင်းမှုအခြေပြုပြီးတော့ရလာတာဖြစ်တယ်။အဲ့ဒါနကောင်းမှုသီလကောင်းမှုတွေကိုမလုတ်ဖဲနဲ့ဆယ်စုဆယ်စုနဲ့ဖြတ်ကျော်လာပြီးကုသိုလ်ကောင်းမှုတစ်ခုမှမလုံးလိုက်ရပဲနဲ့ဘဝတစ်ခုဆုံးသက်သွားတဲ့ပုဂ္ဂိုလ်တွေဟာတော့လူဖြစ်ကျိုးမနှက်ဘူးပေါ့နော်။အဲ့တော့ကိုယ့်ကိုယ်လူဖြစ်ကျိုးနှက်အောင်စူးစမ်းအထောက်ကြား။လူဖြစ်ကျိုးနှက်ဖို့အတွက်ရင်းစားပြန်ရယုံနေတဲ့လူဖြစ်ကျိုးနှက်တယ်လို့ပြောလို့မရသေးဘူး။ရသော်ဘုရားရဲ့သာသနာတော်နဲ့ကြုံတွေ့နေတဲ့အချိန်မှာအလွန်အလွန်လူဖြစ်ကျိုးနှက်ဖို့အတွက်ရဘုရားရဲ့ဟောပြောဆုံးမထားတဲ့တရားသမားတွေကိုသိရှိနားလည်အောင်ကြိုးစားအထုဖို့လိုအပ်တယ်။တမန္တနာသီလကုသိုလ်နေမြတဲ့တွင်ဉာဏ်အားရမနေပဲ။ဉာဏ်အားရမနေပဲဆိုတာဒါနဆိုတာလောက်အောင်မြဲတမ်းလောက်အောင်။ဖျားဖြစ်ဖို့သုပန်ခဲ့တဲ့သူမိရာရဲ့သေးဟာသူမိရာရဲ့သေးဘဝကစပြီးနောက်ဆုံးဖျားမဖြစ်ခင်နဘဝတဘဝအလိုမှာတောင်းပါပဲဝိတန္တရာဘဝအထီအောင်ဒါနကောင်းမှုလှုပ်တော့မရှိသေးတယ်လေအဲ့တော့ဒါနကောင်းမှုဆိုတာကိုယ်တိုင်းတာတစ်ခုရအမြဲလုံးနေရမှာဒါနကောင်းမှုလှုပ်ပြီးတဲ့အခါတိလကောင်းမှုဆိုတာမေ့လျော့ထားလို့မရဘူးဒါနနဲ့တိလဒီနှစ်ခုကဆက်ဆက်ဒါနကတစ်ဖက်သားကိုအကျိုးပြုသလိုပဲသီလကလည်းတစ်ဖက်သားကိုအကျိုးပြုတာဖြစ်တယ်မိမိကလှူလိုက်တန်းလိုက်လို့တစ်ဖက်သားဟာစိတ်ချမ်းသာမှုတွေရသွားတာပစ္စည်းဥစ္စာတွေရလို့လောအပ်ချက်တွေပြည့်စုံသွားလို့စိတ်ချမ်းသာမှုတွေရသလိုသီလကြတော့ကိုယ်ကိုယ်ကသီလဆောင်တာကိုယ့်အတွက်လို့ထင်ကြပေမယ့်လို့တစ်ဖက်သားအတွက်အများကြီးအကျိုးဖြစ်သွားတယ်သီလဆောင်တာဟာကိုယ့်အတွက်နဲ့သူများအတွက်ဘယ်လိုအကျိုးဖြစ်သလဲသီလဆောင်တာကိုကုသိုလ်ရတာမှန်တယ်သို့တော့တစ်ဖက်သားဘယ်လိုအကျိုးပြုသွားသလဲဆိုရင်မိမိကိုအကြောင်းပြုပြီးတော့ဘယ်သူမှဆင်းရဲဒုက္ခရောက်တာမရှိဘူးပဏ္ဏတိပါဒဝေရမဏိရှောင်ကျင်လိုက်တာနဲ့တည်းတိုင်းနဲ့ကိုယ့်ကြောင့်သိတဲ့တရားဝါဆောင်မရှိတော့ဟောထိခိုက်မှုမရှိဘူးအဲ့ဒါကြောင့်လို့မြတ်စွာဘုရားငါးပါးသီလကိုမဟာဒါနလို့ရိုးရိုးဒါနတော့မဟုတ်ဘူးတစ်ဖက်သားလူတွေဘေးရန်ကင်းဖို့အသက်ရှိဖို့အသက်ရှင်သန်ခွင့်လူဘဝမှာဘေးရန်အန္တရာယ်တွေကင်းခွင့်ပေးလိုက်တဲ့သဘောရောက်သွားတယ်ဘာဏ္ဍိပန္ဒဝိရမဏိစွာကိုယ့်ကိုယ်တတ္တမမဟုတ်တာသူများတတ်တာသူများမတတ်ဘဲနဲ့ရှောင်ကျဉ်လိုက်တဲ့တွေ့ကြမိမိဒီဟူသောအကြောင်းကြောင့်ပဲပုဂ္ဂိုလ်မှဒုက္ခမရောက်တော့အာရိဏဒါနရှောင်ကျဉ်လိုက်တဲ့ဖြင့်ပစ္စည်းနဲ့ပတ်သက်ပြီးတော့ကိုယ့်အကြောင်းပြုပြီးပဲပုဂ္ဂိုလ်မှပစ္စည်းပြောင်းလို့စိတ်ဆင်းရဲရတဲ့ဆိုတာမရှိဘူးဒါလည်းသူများအတွက်အများကြီးကျိုးရောက်တယ်ကာမိတုမိစ္ဆာစာရရှောင်ကျဉ်လိုက်တဲ့ဖြင့်သူမိသားစုကိုမိသားစုဂုံတိတ်ခါကျဆင်းမှုမရှိကြတော့နော်ဂုံတိတ်ခါရှိရှိနဲ့လူဘဝမှာမျက်နှာဖော်ဝန်းတဲ့အနေအထားမျိုးကိုရောက်ရှိသွားဒါလည်းတစ်ဖက်သားအတွက်အကျိုးပြုတာပဲမူတဝရလိန်နေညာနဲ့ဆိုတာကိုယ့်ကိုညာတာမဟုတ်ဘူးသူများကိုညာတယ်တစ်ဖက်သားတွေအကျိုးပြပြသွားအောင်လိန်ညာပြောဆိုမှုကရှောင်ကျဉ်လိုက်တဲ့ဖြင့်မိမိကိုအကြောင်းပြုပြီးတစ်ဖက်သားစိတ်ဆင်းရဲမှုအမှားသိရှိရမှုဆိုတာတွေမရှိဖက်နဲ့စိတ်ချမ်းသာကိုယ်ချမ်းသာအမှန်တရားကိုသိရှိသွားတယ်ဒါလေတစ်ဖက်သားကိုအကျိုးပြုတာပဲဖြစ်တယ်ပေါ့ဧသူရမေရဆိုတာကြတော့မွေးစေဝါကင်းစင်ပြီးတော့နေတဲ့ပုဂ္ဂိုလ်ဟာအသိလိမ္မာဉာဏ်ပညာတွေတိုးတက်လာလူဘဝဆိုတာသင်ဆရာကြားဆရာမြင်ဆရာဆိုတာလူကိုယ်နဲ့ကိုယ်ပတ်ဝန်းကျင်မှာရှိကြတဲ့အရာတွေကိုဆင်ញင်သုံးသပ်ရုံနဲ့ပဲအသိပညာတွေရရှိနိုင်တာပဲ။မူရမနေပဲနဲ့ကိုယ်နဲ့ကိုယ်ပတ်ဝန်းကျင်အနေအထားတွေကိုလေ့လာသိရှိပြီးကောင်းတဲ့အလုပ်တွေကိုလုပ်တယ်။အများအကျိုးပြုအလုပ်တွေကိုလုပ်တယ်။မိမိဘဝတိုးတက်ကြောင်တိုးတက်ရတိုးတက်ကြောင်ဖြစ်တဲ့အသိပညာတွေကိုစီကူအထုတ်တယ်။
Mimi tatare pinyane, mimi ye midasu. Mimi ne bawanje masijare boguriu, chupu reso, lodu, lonaino. Tura media sure, muye sewa kensene, kubuaha. Loga yidikulongo, chupu nane, ne tariku yaba. Agaye, ludiaha muye. ส่วนนี้วิสุรศีปวงจริงโหมยายทุกข์ไปคณิกิสุปุตติราเนาะตัวเจ้ามีวิรบดุมากุปิสีนี่สิชามาหมอผู้อะแต่อันนี้เนี่ยสิชามาหมอผู้มุยเสวะส่วนนี้ได้ปุกโกเจ้ามีวิรบพระวจนะอนุริหะทุกข์ยอจาแล้วตีละ 2 ตีไล่จาเนี่ยเดี๋ยวนี้ชาโซมุจีเรจุลมุไม่ใช่ที่จะจังงาวาตีละฮะฐานะเรปูบิโรที่เอาทับชะโนฐานะเรปูเมตเตะหลุเปียวได้จังมุโยโยฐานะมะโหเกเนี่ยงาวาตีละโกมหาฐานะกูจังตรุอะริปิยะปิอันเดเรไม่จงยะอออภยะฐานะภิกขิเน ภิกขุผู้ปีติธรรมะမျိုးဖြစ်တယ်လို့မြတ်စွာဘုရားဟောတယ်အဲ့တော့ဒီဌာနတိလဒီနှစ်ခုပြုဝပြီဆိုလို့ရှင်လူဘဝမှာတမ္မိုးရှိတဲ့လူဖြစ်တဲ့တောတော့မြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာဓိတဲ့တမ္မိုးရှိတာကိုရယူဖို့လိုအပ်သေးတယ်ဓိတဲ့တမ္မိုးရှိတာတွေရနိုင်ရတဲ့နဲ့ဒီလောက်လေးနဲ့ကျင့်နိုင်မယ်ဆိုလို့ရှင် ကိုဟာရနိုင်ရတဲ့နဲ့မယူတဲ့ပုဂ္ဂိုလ်မျိုးဖြစ်ပြီးတော့တမိုးတွေနေပြီးအကျိုးတွေအရာနေတော့မှဖြစ်တယ်အဲ့ဒါကိုအလေးနဲ့စဉ်းစားဆင်ခြင်တတ်ဖို့လိုအပ်တယ်ပေါ့နော်ရှောဒုတ်ထမ်းလာတဲ့လူလိုပဲတကယ်ချင်းနှစ်ယောက်ပစ္စည်းရှာဖို့ဆိုထွက်ကြတယ်ထွက်တဲ့အခါမှာရွာတွေရွာလူတွေဟာပတ်စံရှောတွေစုဆောင်ထားပြီးတော့ ชอดุฎิที่ตั้งทาแกပြီးတော့ยัวเปียงตัวจ้ะตะเกเจเนี่ยยောက်ยောက်ได้อาคาชอดุฎิတွေ့တော့ဟာဟန်จ๋าပဲတို့ဒီชอดุฎิเนี่ยอวุธแท้เยจ่ําเลยสุบีท้านล่ะจ้ะแล้วเตียยောက်ได้อาคาจ้ะတော့เอริเนี่ยตัมโมชิเนี่ยปิสิฤတွေ့ชอเนี่ยยะทาไปละอแท้ฤတွေ့ได้อาคาจ้ะတော့อาดีชอสุรา อแท้ลุบผู้ตุชูจ้าดาဖြစ်တယ်อแท้တွေ့มาတော့ช่อမလို့တော့ဘူးလို့တယောက်ကစဉ်းစားစဉ်းစားပြီးช่อတုတ်ကြီးကိုฉาပြီးอแท้ทุบทันတော့တကယ်ချင်းတယောက်ကတော့ငါခုနကထမ်းလာခဲ့တာအဝေးကြီးကသူ့မပြစ်နိုင်ဘူးဆိုပြီးတော့อแท้ทุบเนี่ยช่อတုတ်ပြောင်းမထမ်းနဲ့ช่อတုတ်ပဲဆက်ထမ်းလာနောက်တနေ့ကတွေ့တဲ့အခါကျတော့ရွှေတွေငွေတွေတွေ့တယ်ပေါ့ရွှေတွေငွေတွေ့တော့ရွှေငွေတွေ့မှာတော့ ဒီအထဲဟာဘလောက်မှတန်ဖို့မရှိဘူးရွှေငွေရပို့တန်ဖို့ရှိတယ်အထဲတွေချထားခဲ့ပြီးရွှေငွေကိုယူပြီးတော့ပြန်ဟိုတယောက်ကတော့ငါအဝေးကြီးကလေးအရှော်ထုတ်ထမ်းလာတာမစွန့်နိုင်ဘူးဆိုတကယ်ချင်းမြောက်အိမ်ပြန်ရောက်တော့တယောက်ကရှော်ထုတ်ဖယ်ရပြီးတော့တယောက်ကရွှေငွေတွေရအဲ့ဒါဘာကြောင့်လဲလို့ဆိုလို့ရှင်တယောက်ကအဝေးကြီးကထမ်းလာရတာဆိုပြီးတော့အစွဲလန်းနဲ့ ကောင်းတဲ့ကောင်းတာကိုမလုပ်တဲ့ပုဂ္ဂိုလ်မျိုးဖြစ်လာ။နော်။ဒါလေးနဲ့ရင်ရှင်납ပြီးကောင်းတဲ့ကောင်းတာကိုရွေးယူခြင်းကမစွမ်းနိုင်တဲ့ပုဂ္ဂိုလ်စဉ်းစားမြန်အားနေတဲ့ပုဂ္ဂိုလ်။အဲ့ဒါလိုပဲမြတ်စွာဘုရားသာသနာတော်နဲ့တွေ့တဲ့အခါမှာဒါနကောင်းမှုလေးလောင်းနဲ့မကျင့်နဲ့တိလာကောင်းမှုလေးနဲ့မကျင့်နဲ့အဲ့ဒါဆိုရင်ရှောတုံးလို့အထဲတုံးလို့ရတာမျိုးဖြစ်သွားနိုင်ပေ
nhà bơ ra ấy sống mà đi ăn đi nhà sản xí, ở đi nhà sản đó đi ăn đó đi cứ như thế mà, để chơi nước cà phê xin lại ô, giá lại cả này là thằng chủ đấy, ta mua gì đấy giờ nào được khu giá lại cà phê, sau đó cứ như thế này lâu này mà, ta trả luôn số đấy, càng ngày chú dùng chỉ mu, ta mua nhà sản giá vậy. Tôi như đàn nhà nó yêu dùng chỉ lắc hàm mũ rồi, tôi ra cố yên nếp trên này luôn xin, tam mũ mà trên này này giờ nó đã cúi cúi lại thả về thả, bây giờ nó nếp mà
นายเสียนบีโร่ชิลุมยาบุตราสุเรตโมชิเรยนาเดคุยาตราญาติเดจ้าก็ยังดีนักกังโจซาลาเรอ๋อตีลาสุเรตโมชิรากุตันนามายาเดียตีลายาบีเดค่ะตุตาลูกคอเรอากุโนเดียบุเอริมาลาเดียนาเรเบฮาก้องนั่นเลยเปรูไลนายามันเลยเปรูเซนไรยาเร พระวสุราพระลูนิทาสีเดสุเรอาจารย์เนี่ยบอกดูด่าธรรมะเนี่ยปฏิเดตุด่าสาวดีพายุพิสิเดียร์มาหน้าพิสิมีมีกูรันเตนันเนี่ยเตวิพิสิธรรมะดีดียาลาพิสุเอริตุด่าเลยแต่โมมาพิจารณาเนี่ยยานาหุยาเชนพิสิเตโบเอริกันเนี่ยจะเส้นเด่นกุศลพิสิโอกูดาตุเมนสุเร มิสริยาใส่กูเพี้ยช้าลูกกูชีเรียบมิสริยาอันนี้อันเดียวอันนี้กูเนี่ยวิ่งตรงสวยไหมสุเรมิสริยาเก่งสุดเนี่ยใส่เนี่ยแต่ละกามูรินลูกเดนเราสมัยกูเองมาเลยไหมมิสริยาใส่มิสิวมิสริยาใส่ชีเลยบอกว่ากูเองดาวมาไหมถ้าไม่ใช่เห็นใช่ดาวมาถ้างาด้วยสบิโรลูกเด็ดเด็ดพอเนาะปีนี้กูมาปีนั้น อารมณ์สาวกสุดเลยนี่ทำให้ผมชีวิตเนี่ยทางงาหางาหามาไกลเนี่ยมาที่เนี่ยดาวที่ชัวร์เลิกดีเนาะเอริลูมิสิยาสิมิวมาทำเนี่ยกุศลดีอารมณ์ด้วยสุดเลยสิ่งที่มิวท่านนี่แม่สุรุษีเอริมีมีเด็กเป็นเล่นเนี่ยสิ่งที่หาเลยแต่มูชีเนี่ยยันนัดมาเว็บเด็กบ่เอรินาวจารอเลิกเดินนานเนี่ยเลิกเดินนานกูตีเรียบเจียญ มาเล่นหน้ากูช่างลุเล่นหน้ากูลุกฟุที่เรื่องเส้นยานาจารอโลกาจิมาเปียยามาไม่เยบุอาลุงหับยองเลยนี่เด็ดบ่เวสุรากูเส้นยันเส้นสานไหนเนี่ยเจียนยามิวเอสวิยาตาดนารอเนี่ยจงดูเด็กข้ามาลุลุยาเด็ดเต็งลุยาเด็ดเจียนยาเรมาวิปัตนาเจียนยาเส้นยันสมัยเช็ดปอง ก็ยังเย็นนั่นเราเนี่ยมาเปียยามาไม่เยบุตั้งแต่ถึงขาราเนสัตถึงขาราเดียมันเดียอารมณ์ผิบีเบียสีตัวเนี่ยในทางมิวรีสิเรลุสุเรทีอดีเนี่ยพอดูด่าอดีเนี่ยเลยฮะแต่โมมาพิจารณาบูเร่เอริปัญญาเลวยาอังโลมาวิปัตนาปัญญายาวิสุยนที่เรื่องเส้นเนี่ยไม่ปัญญาพบปัญญาสุราโรลูกอยู่ด้วยอะไรหามโหฟู วิปัสสนาเดียร์อัตโนมัติเพียงยาสิลานัยเนี่ยเป็นยาเนื้อเพื่อเดลูลุยาเรกุดูเรมาวิปัสสนากุดูฮะเนี่ยสมเพื่อเดสุเรที่ดีเนี่ยเนื้อสีทำให้สุรุษีเนื้อสับยาตาดนาโรเนตุยเรกามาแต่บูชิมาเรยันนาเรวยาอยู่ทัดลูทุเรวยาอยู่ชามาเพื่อเดสุราวมาตาชาบูรุอัตโนมัติโกโกเวชิยามาตุยามจีเน งาฮะเพ่ได้ด่าที่แต่โมชีอะไรกูอยากพี่ดีเลยกูว่ากูทำไม่ใช่ไม่อยากได้อยากเอาจุดอะไรทีลูกยาสบยาเย่ตาดนาโรเน่จงดุยเร่เฉยมาไม่อยากไล่ฟูสวยน้องยาฟูสวยเวลาเว่ยพระเจ้าโน้นสุรุษีพยายามเนี่ยแค่เนี่ยจงมุสวยลงกูแค่น่ะลงกูแค่น่ะ ที่เราเจ้ามาที่อดีตยาลาพิเดที่อดีตมาไม่ยาลุชิเนี่ยสาวยาเอ๋สมานเนี่ยวุ้ยนี่เด้เพราะว่ามิวรีก็ตั้งยามาอเมียจีจงเงียบพิลุแต่มูชิมันไม่ชิมันคุยชาตินัยสามสิจาวุโลดินเนี่ยลูกมาโลดินเนี่ยลูกสุราเลยคุยชาตินัยสามสิจาวุอากุลูมีอะไรตาดนาโรเนี่ยจงดีเด้เฉยเลยมา ที่ดิเนี่ยเลยวิญญาณเชื่อมจุดหาทุกจามาตัดดาตีละตุดาสังกัปเจียสุระแต่มูมิพิจารณาเนี่ยยรนากุดูดีเป็นพิเดสุระมัทธาบุรุษปุ่นเนาะ